เนต้ายีหลังตำแหน่งสิ่งเงินด้วยมกุฎันที่ตาจีแข่งกับใครเนี่ยก็ยาเลียมาในท้ายนี่แหละมีด้าซูเรโกเปียงชิวซีซันนี้วันเลยอุซิดูเซียที่เห็นพี่พูดถ้าวาเลชั่นมกุฎันที่ตาจีแข่งกับใครเนี่ยมาสุยากะคาวเทพอสานนี่แหละเนต้ายีหลังตำแหน่งสิ่งเงินเนี่ยมันลุ้นได้ยาเลียมาในท้ายนี่แหละมีด้าซูเรโกชิวเปียงโมซาดินซีซันนี้วันนี้ยีหลังตำแหน่งยูเอเรียมาป่าวนี่แหละสเปียร์ยาซิมบงยาปนันยาเนี่ยยิมายากะดีด้ากับมีด้าซูเรโกเปียงชิวเนี่ยชาดาพี่พูดด้วยสุยากะซาลูปีดาเร่อสารุอินิโกကောင်းရှိပြီဘုဇန်နဝါရီလ15ရက်နေ့မှာမဲပေါက်နေရာချထားပြီးမယ်လို့အချုပ်အမူအရာတစ်ဆင့်ကြေညာထားပါတယ်။အနေကြရင်အပြင်မဲပေါက်ဖို့အတွက်ကိုအဲမဲဆက်ပြားကြီးလိုက်ရိုက်နေတာဖြစ်တယ်။ကျွန်တော်တို့ကတော့ဒီအင်းနဲ့မဲပြားကြီးလောက်ရေဘလောက်ပဲရိုက်ရဲကျွန်တော်တို့တော့မဲပေါက်နဲ့လက်ခံမှာမဟုတ်ပါဘူး။မေတ္တာရင်လောင်တမန်စီမံကိန်းကို2002ခုနှစ်ကစပြီးအမတ်80မြောက်ဦးစီးဌာနကနိုင်ငံတော်စီမံကိန်းဖြစ်ဆယ်လျာ9မိုင်ကျော်အနံရေဝဲဧရိယာ35,000 ကျော်ကိုစီမံကိန်းအတွက်ရာသီမတ်ဆောက်လုပ်ခဲ့တာပါ။အဲ့ဒီလိုဆောက်လုပ်ခဲ့ရမှာစပယ်ရွာ၊စင်ပုံရွာ၊ပန်းနှံရွာနဲ့ရင်းမာရွာစတဲ့ရွာလေးရွာတွေဟာရေဝဲအေရီယာတွေမှာပါဝင်နေကြအောင်သက်ဆိုင်ရာတာဝန်ရှိသူတွေကရခင်ရွာဟောင်းရဲ့အရှိတ်တောင်ကုန်းပေါ်မှာနေထိုင်မှုအတွက်အစားအသောက်အိမ်တွေကိုကြိုတင်ဆောက်လုပ်ခဲ့ကြတာပါ။အဲ့ဒီအစားအသောက်ဆောက်လုပ်တဲ့အိမ်တွေကိုလေယာဉ်ဆင်မြောင်းဝင်ကြီးဦးမြင့်လိုင်ကစဉ္ကြိမ်စဉ္ညွတ်နဲ့အညီဆောက်လုပ်ပေးမယ်လို့ကတိပေးခဲ့တဲ့အကြောင်းဒေသခံတွေကပြောပါတယ်။အဲ့ဒီအိမ်တွေကိုတိန့်ကုမ္ပဏီနဲ့ရဲ့အင်ဒရီကော်မီတို့ကတာဝန်ဆောက်လုပ်ခဲ့ကြတာဖြစ်ပြီးဆောက်လုပ်ပြီးတဲ့အိမ်တွေကိုဒေသခံတွေသွားကြည့်ရှုတဲ့အခါမှာတော့အိမ်တွေအနေနဲ့ခိုင်ခန့်အောင်ဆောက်လုပ်ထားခြင်းမရှိဘဲအဖြစ်သဘောသာဆောက်လုပ်ထားတဲ့အိမ်တွေဖြစ်နေကြတော့တောင်းရှိပေးရမယ့်မိသားစုတွေအနေနဲ့လက်မခံနိုင်ပဲဖြစ်ခဲ့တာပါခိုင်ခန့်မှုရှိမရှိဆိုတာကျွန်တော်ထိုးပြမယ်ဒီမှာအော်လစ်ပန်သားတွေအပွားကြီးတွေဒီမှာဒေသခံတောင်လုံးဝထိဖြစ်တောင်မသုံးနေရတဲ့သူတို့ဖြစ်ကြတဲ့ဆောက်ထားတာဆောက်တဲ့အချိန်မှာလည်းသူတို့ပညာရှင်အဆင့်မပါဘဲနဲ့တွေ့ကြရအချိန်တွေ့ကြရလူခေါ်ပြီးတော့မှသူတို့သဘောနဲ့သူတို့ဆောက်တာအဲ့ဒီအရာကိုလူနေဖို့တောင်မတင်ဘူးအဲ့ဒီလိုမတင်မတင်တဲ့နေရာကိုကျွန်တော်တို့ကဇွတ်အတင်းပြောင်းရွှေ့မဲပေါက်ပြီးတော့ပြောင်းရွှေ့ခိုင်းနေဆိုတော့ကို့တင်မဲ့ကိုပို့အတူခိုင်းတာနဲ့အတူတော့အတူမှတန်ရေတွေတွဲထားတယ်တွဲုံပဲတွဲထားတာဘလို့တော့ကြန့်ခိုင်မှုရှိမှလဲဒီလိုကြန့်ခိုင်မှုမရှိတဲ့အိမ်တွေကိုကြန့်ခိုင်ပါတယ်လို့ဒီကစေတဝန်ရှိပုဂ္ဂိုလ်တွေကဒီကန်ထရိုက်တာတွေကပြောပြောနေကြတယ်ဒီပုံလေးလာကြည့်ပါကျွန်တော်တို့ဒီပုံလေးတို့ပြစီနေတာလေကျွန်တော်တို့အတင်းရှင်ခိုင်းတာအာနာရှန်ပုံစံနဲ့ခိုင်းနေတဲ့ပုံစံဖြစ်နေပါတယ်ဒီပုံစံမျိုးကိုကျွန်တော်တို့ဘယ်တော့မှလက်မခံနိုင်ပါဘူးပြောင်းရွှေ့ကိုလည်းပါကျွန်တော်တို့ဘယ်တော့မှစိတ်မကူးပါဘူးခုလိုပြောင်းရွှေ့ပေးရေးကိစ္စကိုလက်မခံနိုင်တဲ့ကြောင်းသက်ဆိုင်ရာကိုတင်ပြပေးဖို့ခံကောမျိုးနဲ့အုပ်ချုပ်ရေးမှုကိုတောင်းရောက်ပြောကြားဖို့ကြိုးစားခဲ့ပေမဲ့မျိုးနဲ့အုပ်ချုပ်ရေးမှုအနေနဲ့အတွေ့မခံဘဲတင်းရှောင်နေရလို့သိရပါတယ်ပြီးကြတဲ့လကနိုင်ငံတော်သမ္မတဦးသိန်းစိန်မြစ်တာကြီးလောင်တမန်စီမံကိန်းကိုရောက်ရှိရတဲ့အခါမှာဒေသခံတွေကတွေးဆမှုတောင်းခဲ့ပေမဲ့ခံရဲမှုကတားခဲ့ပြီးစီမံကိန်းမှာပါဝင်ခြင်းမရှိတဲ့တခြားရွာတွေကရွာသားတွေနဲ့ကြန့်ခိုင်ရေးပါတီဝင်တွေကသာတွေးဆဝင်ပေးခဲ့တယ်လို့ဒေသခံကပြောပါတယ်ကျွန်တော်စီတူစရာပါ